မင်္ဂလာပါရှင်ကျမလွန်မောင်ပါဒီဗီဗီရုံမြင့်တန်ကြားရဲ့မနက်9:00နာရီသတင်းလေးကိုတင်ဆက်ပေးပါရမယ်မြန်မာနိုင်ငံသတင်းလေးကမ္ဘာသတင်းလေးနဲ့အတူအားကစားသတင်းလေးကိုလည်းရှုစားကြပါပါရှင်အိန္ဒိယပြန်ချောင်းတဲ့ရွယ်ကလေးတဦးစီကကိုဗစ် 19ယောဂါဘိုးတွေ့ရှိခဲ့တာဖြစ်ပြီးတော့သူကိုတိတိမ်မြို့နယ်ပြည်သူ့ဆေးရုံမှာဆေးကုသမှုခံယူစေမှာဖစ်ပါတယ်။ကျန်းမာရေးနဲ့အားသာဝန်ကြီးဌာနကမင်းညာနဲ့ဒီနေ့မနက်ဆစ်ဆေးတဲ့တခွဲနမူနာစုစုပေါင်း1688ခုကိုဆစ်ဆေးရမှာမင်းညာကအင်္ဂလန်ပြန်တဦးစီကလည်းယောဂါဘိုးတွေ့ရှိခဲ့ပြီးတော့ဒီမနက်မှာဆွဲလဲ6နှစ်အရွယ်ကလေးတဦးကထပ်ပြီးတော့တွေ့ရှိတာဖြစ်တဲ့အတွက်ကြောင့် COVID-19ရောဂါပိုးတွေ့ရှိသူနှစ်ဦးရှိခဲ့တာပါ။ဒါကြောင့်မြန်မာနိုင်ငံမှာCOVID-19ရောဂါတက်ခွဲအတည်ပြုလူနာစုစုပေါင်းအနည်းငယ်တော့300နဲ့81ဦးရှိလာပြီးတော့ယောဂါပိုးကင်းစင်လာသူစုစုပေါင်းအနည်းငယ်တော့200ငါးဆယ်ဦးရှိလာပြီဖြစ်ပါတယ်ရှင်။ ကနောဂျီကရိုဘာဝင်မြေလေးကာလကိုဇေကဘာကုမ္ပဏီက2019ခုနှစ်ကလေးကနာဝတဆိုးရွားစီက9ရက်မီလုပ်ငန်းလုပ်ကိုင်ခွင့်ရခဲ့တာပါအခု2020မှာတက်တန်2နှစ်ဆယ်ပြည့်ပြီဖြစ်ပေမဲ့ထပ်တူလုပ်ငန်းလုပ်ကိုင်ခွင့်10နှစ်ကျန်သေးတယ်လို့ဇေကဘာကုမ္ပဏီကပြောပါတယ်ဒါပေမဲ့ဟိုတနက်ခီးသွားလိုက်ဝန်ကြီးဌာနကတက်တန်2နှစ်ဆယ်ပြည့်ချိန်မှာတန်တာပြန်လဲခေါ်ယူခဲ့ပြီးဇူလိုင်10
ကျွန်တော်တို့ကိုစာတုံးမှာစီကံမယ်ကျွန်တော်နဲ့တက်သူတွေနဲ့ကွန်တက်ခါကိုထိခိုက်စေတဲ့အတွက်တန်တာပြန်မြန်ရင်ကန်တော်လာတန်း30ရောက်ချီပြန်တောင်းမယ်လို့ဆိုပါတယ်။ ကျွန်တော်တို့ကစာတုံးမှာအစီအကံနဲ့ကျွန်တော်နဲ့တက်သူတာလည်းစာတုံးပဲရှိပါခင်ဗျာ။ဟုတ်ကျွန်တော်တို့ကလည်းဒီဟိုဟာပေါ်ရယ်လတီပေါ့နော်။အဲ့ဒီတော့ကျွန်တော်တို့ဒီဟာပေါ်မှာကျွန်တော်တို့အမေရိကန်ကတန်းလုံးနဲ့တောင်းပါပြီကျွန်တော်ပြောတာရှိပါခင်ဗျာ။ဟုတ်ကဲ့။ဟိုတနေ့ခီးတော်လိုက်ဝန်ကြီးဌာနကဂျူလိုင်10ရက်နေ့မှာတင်တာတဲ့ခေါ်ယူတာကိုဖွင့်ပေါက်ကြေညာမယ်လို့ဆို
ဒီကြောင့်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 ဒီကြောင
ကျွန်တော်ကတော့လက်ထက်မာရုံးကနိုင်ငံရေးအခြေအနေရနဲ့တခြားအထုတ်ယူပိုင်ဆိုင်ရာအခြေအနေတွေရဒီလိုပိုင်ကိုနေပြီးတဲ့အခါမှာဖွင့်လင်းမြင်တာမျိုးအားနေခဲ့တာရယ်တချို့ဟာတွေကကိုယူကြည်ရတဲ့လူတွေကိုပဲဥစားပေးပြီးတော့မှတုတ်ပိုင်ကိုပြုခဲ့တယ်ခိစားတွေအကျိုးဆက်လို့ပဲကျွန်တော်ထင်တယ်အဲ့တော့ပြဿနာကဟိုငားရငားတွေဟာတန်ဖိုးလက်ရှိကာလပေါက်သေးတဲ့ကိစ္စကမကိုက်ဘူးလားဆိုတော့ပြဿ
ဘယ်ရက်မှာကျင်းပမယ်ဆိုတာကိုထုတ်ဖော်မပြောသေးပါဘူး။ဦးသိန်းစိန်ဆိုတာလက်ထက်တုန်းကလည်းအဲ့ဒီမြေနေရာပတ်ဝန်းကျင်ကဆိုင်တွေမှာအရက်ဒေသရောင်းချတဲ့အတွက်ပြဿနာဖြစ်ခဲ့ပါသေးတယ်။ဦးသိန်းစိန်ဆိုတာလက်ထက်တုန်းကတော့အဲ့ဒီမြေနေရာတွေနဲ့ပတ်သက်ပြီးအဲ့ဒီလုံကရန်ကုန်တိုင်းအစိုးရကကင်တွယ်ခဲ့တာလို့သိရပါတယ်။ကျွန်တော်ကဇီယာချန်ကြီးပါ။COVID-19 ကာလမြန်မာအလို့သမားတွေထိုင်းနယ်ဆက်ကိုခိုးဝင်နေတာတွေရှိနေတဲ့အတွက်ကြောင့်တန်ဆူးချိုးကာယံတားဆီးတာတွေပြုလုပ်နေတယ်လို့ထိုင်းနိုင်ငံမြောက်ပိုင်း6ခရိုင်စစ်တိုင်းဒေသမှုကပြောပါတယ်။ထိုင်းနိုင်ငံမှာ COVID-19 ကပ်ရောဂါကူးစက်ပြန့်ပွားမှုကာကွယ်တဲ့အနေနဲ့လွန်ခဲ့တဲ့ March လကုန်ပိုင်းကစပြီးတော့ပြည်ရင်းပြည်ပခရီးသွားလာမှုတွေကန့်သတ်ထားသလိုနယ်ဆက်အဝင်အထွက်ဂိတ်တွေလည်းပိတ်ထားပါတယ်။ဒါပေမဲ့တရားမဝင်တော်လှန်ဘက်ကနေခိုးဝင်မှုတွေရှိနေဆဲဖြစ်ကြောင်းအထူးသဖြင့်မြန်မာနယ်စပ်ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်မဲဆိုင်မြို့ထဲမှာဆိုရင်တစ်ဖက်နိုင်ငံကနေခိုးဝင်လာနေပြီးတော့ COVID-19 ရောဂါပိုးကူးစက်မှာကိုမဲဆိုင်ပြည်သူတွေကစိုးရိမ်နေကြတယ်လို့ထိုင်းနိုင်ငံမြောက်ပိုင်း6ခရိုင်စစ်တိုင်းဒေသမှုပိုးချုပ်ထနတ်ဖုံကိုဆိုင်စေဝီကဇူလိုင်လ9ရက်နေ့ကသတင်းတောက်တွေကိုပြောကြားခဲ့တာပါ။ဒါကြောင့်စစ်တပ်နဲ့နေမီတွေကဌာနဆိုင်ရာတွေနယ်စပ်လုံခြုံရေးအစည်းအဝေးလုပ်ခဲ့ပြီးတော့အစည်းအဝေးဆုံးဖြတ်ချက်အရဇူလိုင်လ9ရက်နေ့ကနေစတင်ပြီးမဲဆိုင်မြို့နယ်မှာရှိတဲ့နေဆက်နေရာပေါင်း18ခုမှာဆိုလာပြားဓာတ်မီးတိုင်တက်စင်တာနေဆက်တစ်လျှောက်စောင့်ကြည့်စစ်ဆေးဖို့တက်စု22စုကိုဆေလွတ်တာဝန်ပေးတာကုန်းအဆက်ရေအဆက်တစ်လျှောက်တန်ဆူးကြိုးတွေနဲ့
kasi daya nari pilo melu, bojo dana fonga set bido biobare. Dabian, time mana nanga neza de da yi comedy, DBC go let the yamu and wuyamu puang kawe, bibu drago, a jang jatare lu so variation. Bago handa remu yo haune, jo yogo, bago dai a so yagani, naneza dai piale dupo ne bido, lame no mala lauso, bidure laya bido, a bampi lepa nino mapi bare, di the lingo anso muga bibu ta variation. ဒီနောက်မှာလက်ထပ်ကဒီဆောက်ခဲ့တဲ့ပကုန်းဟန်တာဝရီမြို့ရောင်းနဲ့ကျုံရိုးကိုနှစ်ထောင်ဆယ်ရှစ်ခုနှစ်ကစပြီးပကုန်းတိုင်းအစိုးရကနေပြန်လဲတူဖော်နေပါတယ်။နှစ်နှစ်အတွင်းကျုံရှိပေးခွန်ထောင်နီးပါးတူဖော်နိုင်ခဲ့ပြီးအခုလာမဲ့နိုမာလာလောက်ဆိုအဲ့ဒီတူဖော်ပြီးတဲ့ဟန်တာဝရီမြို့ရောင်းကိုပြန်လဲတူဖော်တာဟာရှေးဟောင်းရင်ကျမှုအမွေနှစ်ကိုကာကွယ်ထိန်းသိမ်းစောင့်ရ
ဒီနေ့ကျွန်တော်တို့ကနေ့ကနေ့ပြီးတော့ဒီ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 နေ့
mind lip out of love, she lay be a cool 2-4 PC laga. Will you have to cool only a label to one love, be they be? Can she need a bindy gole? Now need a madness in PJ 2-4 Bamelo, so what? The miner, the palo, the palo, you have a PD, a lot of the eye, Jamadi, Jojan, as we know, Jonah, Joe, Arno, no, Joe, Jonah, Lipo, the boom. Nasahaya, I don't wear, you are the. Not that tap you at the only day, than a Timbia Mesogeno. Did you go to Longamuro? General, that PVG says him at Lugawame. Lugawame. Kulu hand out in Mayohana, Jung Palan, two fora. Jung Palan Kena, Bendy the Kabau, Bian two fora. Rakhine Bine Bound or Kayanga, Go Mia, Covet 19, Portuishi, the Luna, and Mat, Naya, Cosan at Tongo, Dudia, a Jay, Sisayama, Yoga, Portuishi, the Jango, Mound or Kayan, Pidu, Jamai, Uzi Chana, Let out Nojaimu, Dauda, Nuke, the Sanga, DVB, Go Piovare, Tune Tituke to Regaro, Alon Se Ugo, Patama, a Jay, Sisayama, Alon, Negative Pipiro, Quarantine, Naseta yet, Mapiemi, Dudia, a Jay, Sisay, Oma, Pijango, Diaware. Mauno Kayama, Gomia, Portrait, Luna, Mat Naya, Gozat Doma, Buddhi Dam Yune, Drago Manu Jirama, Mohammed Arit, Nasanane, Apa, Jamie, who sound Pipiro, Gudu Balan Doka, the Sakama, Nitangabi, Yoga, Gusa Keja, Jola Nasayane, Nanda by a Chema, Mount Dom Yune, the Jiza Jiwago, the Yamawin Pianle, Bido Unya, Lage Yaga, Mount Dom Yune, Lima, Zima, Tugu, Migira, Lepipare. Lashima Rakhine Bine a drink coronavirus yoga po twishidu, Mount Doma so in Nga U, Buddhidama Le U, Tandre Mata Une, Tango Mata U, Sitri Mio Mata U, Susuba on Niaro, Sana Ushi Varation. Pirima Posha needed the jar, Tanjain the thing where go to your Nanganga, Tiawan where you people, see why in a Kutanyawe, Winnie Tanagani, Kanlan Taware, did the ring of so chip by Nga, then set be my washer. ဒီပါဇေကွယ်မရှိတာကြောင့်လက်တလောပြည်တွင်းမှာကတရားပို့ရှံမှုတွေဖြစ်ပေါ်ပြီးတရားကကုန်ကျန်းဖြစ်တဲ့ကျန်းစည်နှုန်းမှာကျဆင်းနေတာပါဒါကြောင့်ကျန်းဆိုင်တောင်သူတွေနဲ့တရားဆက်ယုံနေကျုံတွေ့နေရတဲ့အခက်အခဲတွေကိုဖြေရှင်းပေးနိုင်ဖို့အတွက်ပြည်တွင်းမှာအသုံးပြုမှုကနေပို့ရှံတယ်တရားတန်ချိန်တသိန်းခွဲကိုတရုတ်နိုင်ငံကိုတရားဝင်တင်ပို့ရောင်းချနိုင်ရေးအတွက်စီးပွားရေးနဲ့ကုသရေးဝယ
ကျွန်တော်တို့ကတော့ဒီကိုဒါကိုစာပို့ပြီးတော့ကြီးနိုင်ကြတဲ့အစီအစဉ်ရှိပါတယ်အဲဟိုဘက်ကတော့ကြောက်ဒီဘက်ကတော့ကြောက်နေပြီပေါ့ဗျာအဲ့တော့အိုဘက်ကတော့ကြောက်ဒီဘက်ကတော့ကြောက်နေပြီပေါ့ဗျာဒါဒီတပေါင်းခွဲလောက်ကိုခွင့်ပြုပေးပါဆိုပြီးတော့ရေးထားတာပေါ့တေးအောင်နိုင်ငံကတရားဝင်ကိုတာခွင့်ပြုချက်နဲ့တင်သွင်းလာတဲ့တခြားအသွင်းကုန်အပေါ်မှာအခွန်15ရာခိုင်နှုန်းပဲတတ်မှတ်တာ
ဒီတံပိုးရဲ့85ရာခိုင်နှုန်းထိတတ်မှတ်ထားတာဖြစ်လို့နှစ်နိုင်ငံကုန်သည်တွေဟာရောင်းဝယ်ပြုလုပ်ဖို့အတွက်အခက်အခဲဖြစ်နေကြတာဖြစ်ပါတယ်။ဥဒါရရတာတော့အကြောင်းကြားရမှာမဟုတ်စာရဆိုတော့
ပြည်ရဲ့နှစ်တွေကတခြားတပိတ်သားစင်းတို့ကစက်တထောင်အထက်မှာရှိခဲ့ပေမဲ့လက်ရှိမှာတော့ချက်ရှိရ95ဝန်းကျင်မှာပဲရှိနေပါတယ်တရုတ်ကကိုဒါစနစ်နဲ့ဝယ်ယူပေးမယ်ဆိုရင်တော့တခြားစိတ်ကအတန်အသင့်ပြန်တင်ကြိမ်လာနိုင်မယ်လို့တခြားလုပ်ငန်းရှင်တွေကပြောပါတယ်ပြည်ရဲ့အပီလာအတွင်းကတည်လင်းငါနိုင်ငံကနေမြန်မာတခြားအပါအဝင်အခြေခံစားသောက်ကုန်ကုန်စည်စဲမျိုးကိုဝယ်ယူဖို့ကမ်းလှမ်းမှု
အပ်နေတာဖြစ်တယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကပြောပါတယ်။ဒါအပြင်ကိုထုတ်လုပ်မှုကုန်ကျစရိတ်မြင့်လာကြောင်းတခြားနိုင်ငံတွေထက်လည်းပြည်တွင်းဈေးကမြင့်တက်နေရလို့ပြောပါတယ်။ပြည်တွင်းမှာတခြားကနှစ်စဉ်တန်ချိန်၅သိန်းဝန်းကျင်ထွက်ရှိပြီးတော့ပြည်တွင်းစားသုံးမှုက၄သိန်းခွဲဝန်းကျင်ရှိတာကြောင့်ပိုရှန်တကြားကနှစ်စဉ်တန်ချိန်၅သိန်းဝန်းကျင်ရှိရလို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကနေသိရပါတယ်။ဒါပေမဲ့အရင် we export အတွက်တင်သွင်းထားတဲ့တကြားလက်ကျန်တွေအပြင်ကိုလုပ်ငန်းသုံးအတွက်တင်သွင်းထားတဲ့တကြားတွေလည်းရှိနေသေးတာကြောင့်ပြည်တွင်းမှာရှိတဲ့တကြားလက်ကျန်ပမာဏကိုခန့်မှန်းဖို့ခက်တယ်လို့မြန်မာနိုင်ငံတကြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းကနေသိရပါတယ်။ကျွန်မကတော့စုချစ်ချစ်ပိုင်းပါ။တိဘက်ပြည်နယ်အပေါ်မတူကွဲပြားတဲ့အပြုအမူနဲ့ဆက်ဆံခဲ့တဲ့အမေရိကန်နိုင်ငံသားတွေကိုပြည်ဝင်ခွင့်ကန့်သတ်မယ်လို့တရုတ်အစိုးရကကြော်လိုက်လာရှိရနေမှာပြောလိုက်ပါတယ်။ဒါကတရုတ်အရာရှိတွေအပေါ်အမေရိကန်အစိုးရကကန့်သတ်ချက်ကိုလက်စားချေတာဖြစ်ပုံပေါ်တယ်လို့ရိုက်တာသတင်းဌာနကသုံးသပ်ဖော်ပြပါတယ်။တရုတ်အစိုးရကအမေရိကန်တပ်တမန်တွေသတင်းတောက်တွေနဲ့ကမ္ဘာလက်ခီးတွေတိဘက်ဒေသကိုခီးသွားလာမှုကိုနှောက်ယှက်ခဲ့ပြီးတော့ဟိမဝန္တာဒေသထဲမှာလူအခွင့်အရေးချုပ်ဖောက်မှုတွေကိုကျူးလွန်ခဲ့တဲ့အတွက်တရုတ်အရာရှိတချို့ကိုအမေရိကန်ကပြည်ဝင်ခွင့်တင်ကြပ်မယ်လို့အမေရိကန်နိုင်ငံသားဝန်ကြီးမိုက်ပွန်ပေအိုကဇူလိုင်လ9ရက်နေ့မှာပြောခဲ့ပါတယ်။ဒီလောက်ရက်တွေကြောင့်ကုန်သွယ်ရေးနည်းပညာကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ဘေးနဲ့ဟောင်ကောင်အရေးတို့ကြောင့်တင်းမာနေတဲ့နှစ်နိုင်ငံဆက်ဆံရေးကပိုဆိုးခဲ့ပါတယ်။တရုတ်အစိုးရကဝေးလံခေါင်တည်ပြီးတော့ထူထပ်တဲ့တိဘက်ဒေသစီ1950ခုနှစ်ကစစ်တပ်တွေဆေးလွှတ်ပြီးတော့ငြင်းငြင်းကြံကြံလိုမြောက်ခွင့်ပေးခဲ့တယ်လို့တရားဝင်သုံးထုတ်ခဲ့ပါတယ်။အဲဒီကစပြီးတော့တိဘက်ဒေသကိုတန်လန့်သည့်အုပ်ချုပ်ရေးနဲ့အုပ်ချုပ်နေခဲ့တာပါ။တိဘက်ဒေသရဲ့မြင်းမြမြအတွင်ပြင်းတဲ့ရာသီဥတုကြောင့်လာရောက်လက်ပတ်သူတွေကိုကာကွယ်ဖို့ဆောင်ရွက်ချက်တွေကိုတရုတ်အစိုးရကပုံမှန်အားဖြင့်အကောင့်ထဲပေါ်လာတာရှိတယ်။တိဘက်အရေးကိုဘယ်နိုင်ငံသားဂျောင်းဝင်ဆွတ်ဖတ်မှုကိုမှတရုတ်ပြည်မာကြီးအစိုးရကခွင့်ပြုမှာမဟုတ်ဘူးလို့တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရကြောက်လိကျန်းကပုံမှန်သတင်းစာရှင်းလင်းပွဲမှာပြောပါရယ်အမေရိကန်နိုင်ငံသားရဲ့ဝန်ကြီးကတော့အမေရိကန်ကတိဘက်လူမျိုးတွေရဲ့အထိပ္ပယ်ရှိတဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ကိုပံ့ပိုးအတွက်ဆက်ပြီးတော့ပိုင်းဖြတ်ထားတယ်လို့တိဘက်တွေရဲ့အခြေခံလူ့အခွင့်အရေးကိုလေးစားတယ်လို့ကြေညာချက်ထုတ်ပြန်ပြောဆိုခဲ့ပါရယ်ရှင်မြန်မာ National League ပွဲစဉ်တွေပြန်လည်ပြီးတော့စတင်နိုင်ရင်လည်းလက်ရွေးစင်အသင်းတွေလက်ချက်မှုတွေစတင်နိုင်မှုအတွက်ဝန်ကြီးဌာနကတာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့ရမှာသတ်မှတ်ရဖြစ်တဲ့ဇူလိုင်လ18ရက်နေ့မှာပြန်လည်ပြီးတော့စတင်နိုင်တော့မှာမဟုတ်ကြောင်းသိရပါဗျ။ဇူလိုင်လ10ရက်နေ့ကနေပြီးတော့မှရှိတဲ့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနမှာဆွေးနွေးခဲ့ကြတာပါ။ဘောလုံးပြိုင်ပွဲတွေစတင်မှုနဲ့လက်ချက်မှုတွေပြန်လည်ပြီးတော့စတင်မှုအတွက်လက်ရှိအချိန်မှာခွင့်ပြုပေးနိုင်မှာမဟုတ်သေးဘဲနဲ့ဝန်ကြီးဌာနဘက်ကလိုအပ်တဲ့စစ်ဆေးမှုတွေလှုပ်ဆောင်သွားမှာဖြစ်တယ်လို့ဘောလုံးအဖွဲ့ချုပ်ကသတင်းထုတ်ပြန်ပါတယ်။ကျန်းမာရေးဝန်ကြီးဌာနကတာဝန်ရှိသူတွေအနေနဲ့လာမယ့်ရက်ပိုင်းအတွင်းမှာကျင်းပမယ့်ဘောလုံးကွင်းနေနဲ့ကလပ်အသင်းတွေစီလာရောက်စစ်ဆေးသွားမှာဖြစ်ပြီးတော့ဝန်ကြီးဌာနရဲ့ခွင့်ပြုချက်ရရှိပါကမြန်မာလိဂ်ပွဲတွေကိုဇူလိုင်လအကုန်အတွင်းမှာပြန်လည်ပြီးတော့စတင်မှုအတွက်ကိုအကြမ်းပြင်းစီစဉ်ထားတယ်လို့သိရပါတယ်။ဒါအပြင်လက်ရွေးစင်အမျိုးသားအသင်းတွေနဲ့အမျိုးသမီးအသင်းတွေရဲ့လေ့ကျင့်မှုများအကယ်ဒမီအတွက်ကစားသမားများရွေးချယ်မဲ့အစီအစဉ်များဖူဆယ်ရုံးထွက်ပြန်ပွဲကျင်းပပြုလုပ်မဲ့အစီအစဉ်များကိုလည်းခွင့်ပြုချက်ရတဲ့အချိန်မှပြန်လည်ပြီးတော့စတင်မယ်လို့သိရပါတယ်ရှင်။ DPP ရုံမြင့်တန်ကြားရဲ့မနက်9:00သတင်းတွေကိုရှုစားခဲ့ရတာပါ။မနက်10:00မှာလည်းထပ်မံရရှိလာတဲ့သတင်းတွေကိုဖြည့်ဆွတ်ပြီးတော့တင်ဆက်ပေးဦးမှာပါ။ကျမလူမှုအောင်ပါရှင်။ကျေးဇူးတင်ပါတယ်။